ကျွန်တော်ကတော့ဇောမြတ်ပါ။အဲကျွန်တော်ဒီနေ့ပြောမယ့်အကြောင်းအရာကတော့ RDOS လို့ခေါ်တဲ့ Real Time Operating System အကြောင်းဖြစ်ပါတယ်။အဲကျွန်တော်ဒီ RDOS အကြောင်းမပြောခင်ကျွန်တော်ဒီ RDOS တွေကိုကျွန်တော် Application တွေမှာဘာလို့ထည့်ရလဲဆိုတာကိုပြောမှာဖြစ်ပါတယ်။ကျွန်တော်ဒီ RDOS ကိုဘာကြောင့်သုံးရလဲဆိုတော့ကျွန်တော်ဒီ Autonomous Vehicle ရဲ့မှာ Flow Chart နဲ့ကျွန်တော်နှိုင်းယှဉ်ပြီးတော့ပြောပြပေးပါမယ်။ဒီမှာကျွန်တော် Autonomous Vehicle တစ်ခုမှာ LiDAR ပါမယ်၊ Radar ပါမယ်၊ကင်မရာပါမယ်။အဲကျွန်တော်တို့ဒီ LiDAR နေပြီးတော့ Data ကောက်ပြီးတဲ့အချိန်မှာ LiDAR နေပြီးတော့ Gap Data Data ကိုကောက်တဲ့ Process ပြီးတဲ့အချိန်မှာ Radar ရဲ့မှာ Radar နေပြီးတော့ Gap Data Data ကိုကောက်မယ်။အဲကောက်တာအဆင်ပြေလို့ရှိရင်အဲကောက်တာအဆင်ပြေလို့ရှိရင်ကျွန်တော် Camera Stay တဲ့ Camera ကိုသွားမယ်။ Camera ကို Camera နေပြီးတော့အဲ Data Data ထပ်ကောက်မယ်။ဒီကနေ့မှကျွန်တော် Take Action ဆိုပြီးတော့ကောက်ကိုဘဲခွေ့မယ်ညာခွေ့မယ်ဒါမှမဟုတ်ကျွန်တော် brake ကို brake on off ရမယ်အဲ့ဒီ take action ဆိုတဲ့နေရာမှာကျွန်တော်ဒီ autonomous vehicle လောက်ရမယ်အလုပ်ကိုဒီနေရာမှာလုပ်မယ်အဲဒီ system မှာကျွန်တော် data ကောက်တာတစ်ခုပြီးမှတစ်ခုကောက်နေရတယ်အဲ့မှာ LiDAR ကောက်ပြီးအချိန်မှာ radar ကိုသွားမယ် radar ပြီးမှ camera ကိုသွားမယ်အဲ့ဆို process ကကျွန်တော် sequential ဖြစ်နေတဲ့အကြောင်းမလို့ကျွန်တော်ဒီ system မှာအဆင်ပြေနိုင်အောင် autonomous vehicle ရဲ့အဆင်ပြေနိုင်အောင် radar ကောက်နေတဲ့အချိန်မှာ LiDAR ရဲ့ camera ရဲ့အသိမှာမဟုတ်တော့ဒီ camera ကောက်နေတဲ့အချိန်မှာ LiDAR ရဲ့ radar ရဲ့ကောက်မှာမဟုတ်တော့အဲ့ဒါကြောင့်မလို့ကျွန်တော်ဒီ LiDAR အနေနဲ့ data ကောက်နေမယ် radar အနေနဲ့ data ကောက်နေမယ် camera အနေနဲ့ data ကောက်နေမယ်တော့ဒီ3ခုကိုပြန်လုပ်ချင်တာပြန်လုပ်မှာပဲကျွန်တော်အဆင်ပြေနေအောင်ဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဒီ system မျိုးကိုဘယ်လိုခေါ်လဲဆိုတော့busy weight system လို့ခေါ်ပါတယ်တစ်ခုပြီးမှတစ်ခုလောက်ရတဲ့ system မျိုးဖြစ်ပါတယ် autonomous vehicle နဲ့လုံးဝအဆင်ပြေနိုင်မှာအဲ့ဒါကြောင့်မလို့ကျွန်တော်ထပ်စဉ်းစားလိုက်တာဗာလဲဆိုတော့ကျွန်တော်ဒီ multi threaded system ကိုစဉ်းစားလိုက်တာဖြစ်ပါတယ် task တွေကိုခွဲလို့ task တွေကိုခွဲပြီးတော့ကျွန်တော် parallel ပြန်လုပ်ခိုင်းလိုက်တယ်အဲ task 1မှာ take action ဆိုပြီးတော့ autonomous vehicle ကိုဘယ်ခွေ့ညာခွေ့အဲဒါမှမဟုတ် brake ကိုနင်တာအဲစသဖြင့်ကျွန်တော်ဒီသူလုပ်ရမယ့် action တွေကိုလုပ်ခိုင်းတဲ့ task တစ်ခုပါမယ်အဲနောက်တော့ lidar အနေနဲ့သူက data ကောက်နေမယ် data ကိုကောက်နေမယ်တို့သူတစ်ချိန်ထဲမှာပဲအဲဒီ radar အနေနဲ့ data ကိုကောက်နေမယ် camera အနေနဲ့ကျွန်တော် data ကိုကောက်နေမယ်အဲ့တော့ကျွန်တော်ဒီ task 4ခုကနေ task 4ခုကိုကျွန်တော် multi threaded ဆိုတော့ပြန်လုပ်နေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီကင်မရာကောက်နေတဲ့အချိန်မှာ radar နဲ့ LiDAR လည်းကောက်နေမှာဖြစ်တဲ့အကြောင်းမလို့ကျွန်တော်ဒီကောင်ကောက်နေတဲ့အချိန်မှာဒီနှစ်ခုကလွတ်တာတဲ့အကြောင်းမရှိဘူးအဲ့တော့ကျွန်တော် decision ဒီဒါကြောင့်မလို့ကျွန်တော်ကဒီ multi threaded system ကိုခေါ်တယ် multi threaded system ကိုကျွန်တော်အသုံးပြုလို့ဖြစ်ပါတယ်အဲကျွန်တော်ဒီအခုတင်ခန်းစာမှာပြမှာတော့ CMS MS RDOS ဆိုခေါ်ရဲကျွန်တော် real time operating system ကိုဘယ်လိုသုံးလဲဆိုတာကိုပြအောင်ဖြစ်ပါတယ်အဲ့တော့ကျွန်တော်အရင်ဆုံး CMS MS RDOS ကိုသုံးမှာဖြစ်တဲ့ကြောင့်မလို့ library ထည့်ပါမယ်shine glue CM CMS MS OS OS toy တော့အရင်ဆုံးကိုသုံးမဲ့ library ကိုကျွန်တော်ခေါ်လိုက်ပါမယ် library က CMS နဲ့ RDOS ကိုသုံးမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ဒီ manage runtime environment အဲ့ထဲမှာ RDOS ထဲမှာ KRDA ကိုကျွန်တော်က check လုပ်ထားပြီးမှရေးလို့ရအောင်ဖြစ်ပါတယ်ဒီ library ကိုသုံးလို့ရအောင်ဖြစ်ပါတယ်အခုဆိုရင် check လုပ်ထားရတဲ့ကြောင့်မလို့အဲ့ဒါမရှိတာကိုမြင်အောင်ဖြစ်ပါတယ်အရင်ဆုံးကျွန်တော်က threat 3ခုဖန်တီးမယ် threat 3ခုမဖန်တီးခင်မှာ threat ID ကို threat ID 3ခုကိုညင်ထားခင်မယ်ခုပန်းဒီမှာကျွန်တော် thread 3ကိုပန်းဒီမှာဖြစ်ပါတယ်အဲတော့ ID data 4ရဲ့ OS DHID thread ID ID 1 ID 2 ID 3ဆက်လိုက်ရင်ကျွန်တော်3ခုတက်မှာတယ်3ခုမှမဟုတ်ကျွန်တော်နောက်ထပ်ပြီးတော့ ID တွေခွဲပြီးတော့ဒီမဲ့ဆိုရင်ရပါတယ်ဟုတ်ပြီ ID တက်မှာလို့ပြီးသွားပြီဆိုလို့ရှိရင် thread ကိုကျွန်တော် define လုပ်ပါမယ်ဒါကို define လုပ်ဖို့ရန်တက်ကတော့ os thread os thread def ဆိုတဲ့ function လေးရှိပါတယ် os thread def ပထမ parameter ကတော့ thread thread 1အဲ့ဒါဘာလဲဆိုတော့ဒီပထမ thread အတွက်အလုပ်လုပ်မဲ့ function ကို implement လုပ်မှာဖြစ်ပါတယ်ဒါကိုသုံးမဲ့ function ရဲ့ name ဖြစ်ပါတယ်အဲ့ function ကို implement လုပ်ဖို့ရန်အတွက်ထည့်ရေးပေးရအောင်ပြီးရင်တော့ကျွန်တော် os priority ကျင်ကြပါမယ်ပြရမယ် int 1 os priority normal ပဲထားလိုက်မယ် was priority normal ဒီကောင်ကတော့ instant ဖြစ်ပါတယ် instant ဒီကောင်က stat size ဖြစ်ပါတယ် default stat size ကိုပဲထားခဲ့ပါမယ်အဲ့တော့ဒီမှာတက်ရှိခံနေတော့ error ပြနေတာဘာလို့ဘာကြောင့် error ပြရလဲဆိုတော့ thread မှာ thread မှာအလုပ်လုပ်ပြရမယ်ဆိုတော့ thread function ကိုမတက်မခဲဘူးအဲ့တော့ thread function ကိုတက်ဖို့ရန်အတွက်လိုအပ်ပါတယ်အဲ့တော့ကြောင့်မို့ကျွန်တော် thread function ကိုရေးမယ်
အဲ့ဒီပုံမှာကျွန်တော်ရေးလိုက်မယ်အဲ ပြီးတော့ဒီ void ဒီမှာရေးခဲ့တဲ့ thread 1ရေးချာရေး thread 1အဲ ပြီးတော့ဒီ void const အဲရေးလိုက်ပြီ okay အဲ့ထက်မှာကျွန်တော်ကဒီ thread 1အတွက် implementation code ကိုရေးပါမယ်အဆုံးမရှိ for loop ကိုအရင်ကတော့တိုက်ရဖြစ်တဲ့ကြောင့် duration ကဒီ while 1 okay အဲ့ထက်မှာကိုလုပ်ချင်တဲ့လုပ်ကိုရေးမယ်အဲ့ဒီမှာကျွန်တော်ကအဲမီလုံး၃လုံးကိုပြန်ပုံတော့ပါတယ်မီလုံး၃လုံးကိုဂျိုင်ဘလင့်နေတာဖြစ်ပါတယ်အဲ့တော့ကျွန်တော် HCL HCL GPIO ဒီ program ပြင် GPIO ဒီ comma GPIO ပြင် setting ပြင်နံပါတ် setting ကိုပြင်လိုက်ရင်တော့ပြေလို့လိုက်မယ်ပြင် OS DNY delay OS delay 900 okay အဲ့ဒါဆိုရင် thread 1အတွက်က thread 1တက်ကပြီးတော့ဟိအဲပြီးရင်ကျွန်တော် thread 1ဒါ thread ကို define လုပ်ပြီးသားဖြစ်ပါတယ်သို့တော့ thread ကို fancy ပုံရံအတွက်လိုအပ်ပါသေးတယ်အဲ့ဒါကြောင့်မလို့ fancy ပုံဆိုရင်ကျွန်တော် in function တစ်ခုရေးကြရေးရမယ် thread ကိုကျွန်တော်စပြီးတော့လုံးလုံးစေပုံရံစပြီးတော့ thread ကိုစခေါ်ဖို့အတွက်ကျွန်တော် function တစ်ခုရေးမယ်အဲ void init thread 1ဒါတက်တဲ့နာမည်လို့ရပါတယ် thread 1ကျွန်တော်ကတော့ void init thread 1လို့ကျွန်တော်ပေးလိုက်ရင်အဲ့ဒီမှာတက်မှတ်ခဲ့တဲ့ id 1ID 1နဲ့ကိုကျွန်တော်ထည့်လိုက်။ OS thread ID thread ID ဘယ်လောက်လဲဆိုရင် ID 1 thread ကို find မှာဖြစ်ပါတယ်။အဲဒါကြောင့်မလို့ OS thread thread CR thread OS thread create ကိုရေးတယ်။ OS thread thread OS thread အဲ့ထက်မှာကျွန်တော်ဘယ် OS OS thread ကဘယ်ဆက်လဲဆိုတော့ဒီမှာ implementer function ရေးခဲ့တာ thread 1အဲ့တော့ thread thread i function ကိုဒီမှာရေးမယ်။ OS thread 1 comma none ဟုတ်ပြီဒါဆိုရင်ကျွန်တော် thread 1တက်ကအဆင်ပြေသွားပြီအဲ့တော့ကျွန်တော် thread 2အတွက် thread 2လည်းကိုဆက်ရင် thread 2လည်းဆက်ရင်မယ်ဆိုတော့ဒီလိုပါပဲ thread 2ရဲ့ရေးမယ်ဆိုရင်လည်းဒီမှာရေးမယ် os thread os thread dev thread 2 comma os thread 2 finally no me install ရေးမယ်ပြီးရင် stack site ကိုရေးမယ် dev port နဲ့ထားခိုင်းမယ်အဲ့ဒါကြောင့်မလို့ကျွန်တော်ကဒီ thread 2မှာ thread 2 function ကိုရေးပေးဖို့လိုအပ်ပါတယ်အဲ့တော့ why thread 2ကိုကျွန်တော်ရေးမယ် why thread 2 yes py by and why thread 2 dev function ကိုဒီမှာလုပ်ပေးမယ် function ကိုကျွန်တော်ရေးမယ် okay အဲ့မှာကျွန်တော် define loop အဆုံးရှိ loop ကိုဒီနေရာမှာပတ်ခဲ့ပါမယ်အဆုံးရှိ duration ရောင်း why 1 yes အဆုံးရှိ define loop ဖြစ်ရင်အဆင်ပြေပါတယ်အဲ့မှာကျွန်တော်မီလုံးကိုနောက်တစ်လုံးပေါ့တစ်လုံးကိုကျွန်တော်အဲ DOG နဲ့တော့ပဲပြင် GPIO ပြီးပေါ့မှာ GPIO ဆက်တော့73ဆိုတော့အခုက72လောက်တာနေပေါ့ပေါ့မှာပါတယ်မီလုံးလေးလုံးကိုပြင်မယ်ပြီးရင် thread 2တွေ့တယ်ဘယ်လိုပဲဒီနည်း၎င်းပြန်ရေးပါမယ် thread 2အဲ့တော့ thread 2တွေကကြီးညာထားတာရှိတယ် ID 2အဲ့မှာOS thread ကို ready မှာပြတဲ့အကြောင်းမျိုး OS thread create ကိုပြင်မယ် OS thread ကပြင်သတ်မှတ်ခဲ့တာ thread 2 thread 3တွေကလည်းဒုနည်း၎င်းပါပဲ OS thread dev thread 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 3 OS thread priority instant ရဲ့ stress side ကိုကြီးမယ်အဲ thread 3တက်ပါလေအရှင်ကို implement လုပ်ပါမယ်အဲတော့ thread 3ရဲ့ပဲအဲ DNA တော့ OS delay ဒီက delay ကိုလည်း delay ကိုလည်းကျွန်တော် time limit မှာဆိုတော့ခါ900တန်း okay OS DNY delay okay ဒါဆိုရင် thread 3တက်ကို thread ကိုခိုင်းခေါ်ဖို့ရတယ်ဒီမှာ function ထည့်ရအောင်အဲတော့ကျွန်တော်ဒီကိုနည်းနည်းလေးဖြစ်တော့ copy ကူးလိုက်မယ်ဒီမှာရေးလိုက်ပြီဒါ thread 3ဖြစ်တဲ့အကြောင်းလို့ thread ee 3 okay idea 3ဒီမှာ thread thread 3
โอเคဒါဆိုရင်ကျွန်တော်အဆင်ပြေသွားပါပြီ။အဲ့တော့ကျွန်တော်ဒီ main နဲ့မှာမလုပ်ရမလဲဆိုတော့ main နဲ့မှာကျွန်တော် kernel iOS kernel ကို initialize လုပ်စမယ် initialize လုပ်ရမယ်။အဲ့တော့ဒီအောက်မှာ os ker onion kernel minus tim os kernel initialize ။ဟုတ်ပြီ။ iOS kernel ကို initialize လုပ်ခဲ့ပါပြီ။ပြီးရင် id kernel ကိုကျွန်တော်စလိုက်မယ်။ kernel osk os kernel strd start okay ညရမှာကျွန်တော်ဘာလုပ်မှာလဲဆိုတော့ဒီထဲမှာကဒီထဲမှာဘာလုပ်မှာလဲဆိုရင်ကျွန်တော် thread တွေကို thread တုံးကိုလန့်ခေါ်တယ်မြန်လန့်ခေါ်မှာဆိုတော့ဒီ fashion တုံးကိုလန့်ခေါ်မယ် id init dhi thread 1တွေရပြီတို့လို id init dhi thread 2 okay finally init hiv thread 3 okay ဒါဆိုရင်ကျွန်တော် thread 1 thread 2 thread 3ဆိုပြီးတော့ကျွန်တော် thread 3ကိုကျွန်တော် funny လို့ပြီးတော့ပါပြီအဲတော့ကျွန်တော် code ကိုအစဉ်ယူနေကြည့်အောင်ကျွန်တော် compilation compile လုပ်ကြည့်ပါမယ်အဲဒီမှာကျွန်တော် compile လုပ်နေပါပြီโอเคဒါဆိုရင်ဒီမှာ0 error 0 1 ਨੇ ဆိုပြီးတော့ error မရှိဘဲနဲ့အဆင်ပြေသွားတော့ညံ့မှာဖြစ်ပါတယ်ကျွန်တော် DS ကိုကျွန်တော် F4 discovery ပုံထဲကိုအဲထည့်လိုက်မယ်ဆိုရင်ဘာဖြစ်မလဲဆိုတော့ဘုံမှာပါတယ် PD data တင်းရယ် PD တွေ့ရယ်အဒီမှာ PD 13 12 13 15ဟုတ်ပြီဒီမီလုံးသုံးလုံးကကျွန်တော် OS delay 500 millisecond delay နဲ့ပြိုင်ပလင့်နေမှာဖြစ်ပါတယ်ဒါကိုကျွန်တော် monitor တဲ့ application ကိုခေါ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဒီတက္ကသိုလ်ကြီးတစ်လောက်ပါပဲ